မင်္ဂလာပါစနုပါဒီနေ့စနုပါထိုင်အလုပ်လုပ်ပါများပြီးတော့လက်ပြင်ကုန်းလာပြီဆိုလို့ရှိရင်ဘယ်လိုပြောင်းအလုပ်အောင်လဲဆိုတာကိုပြပြပြီးတော့မှာပဲဖြစ်ပါတယ်ကြည့်ရအောင်ထမောင်းစွန် exercise လက်နှစ်ဖက်ကခေါင်းနောက်မှာထားပြီးတော့ပေါ်တစ်ပိုင်းလေးကိုလန်ထုတ်မယ်ပြန်ထားရင်တရှုတ်သွင်းမယ်လန်လိုက်လို့ရှိရင်တရှုတ်ထုတ်မယ်ဒီအတိုင်းလေးကိုဆဲခေါက်သွားပြီးပါ ဒီတိုင်းလေးကိုလည်းဘယ်ညာပေါင်း20သွားပြီးပါနိုင်ရန်ဘီမှာစောင့်နှစ်ဖက်တင်မှာအခြေထားပြီးတော့အပြင်ချက်ကိုအတွင်းထဲကို cross လုပ်မယ်လက်လေးနှစ်ဖက်နိုင်ရန်ပေါ်တင်လိုက်မယ်ဒီတိုင်းလေးကိုဘယ်ဆဲခေါက်ညာဆဲခေါက်သွားပြီးပါ နေရအရှိမှာကိုယ့်ရဲ့ခြေတဆန့်အကွာလေးကိုမတည့်ရလိုက်မယ်။ဆောင်းနှစ်ဖက်တင်မှာအခြေထားလက်လေးရကျနေရမော်တင်လိုက်မယ်။အောက်ကိုဆွဲချသွားမယ်။ခေါင်းလေးပါတကားတဲ့ငုံချသွားမယ်။ဒီအတိုင်းလေးကိုဆဲချိန်သွားပြီးပါ။ခုနကစလို့ပြခဲ့တဲ့အကျော်ရှော့နီလီယာကြတော့နေတိုင်းပုံမှန်လုပ်ပြီးတော့မယ်ဆိုလို့ရှိရင်တလားကြာနဲ့လက်ပြင်ကုန်းနာတိတာလာမှမလို့ဆက်လုပ်ကြည့်နော်။တကြာ